မင်းသမီးတွေဖြစ်တဲ့အတွက်ဘယ်သူမှတော့ရှော့မှာမဟုတ်ဘူးအဲ့လိုမျိုးလေးပေါ့နော်အာရှော့လာနေရှော့လာတယ်အဲ့ဒါသူတော့ရှော့လာတယ်တဲ့ကြီးလိုက်စဲဘယ်လောက်လာနေလဲဆိုတာငါတငယ်ချင်းကကြီးစဲရှော့လာတယ်ဘာမှလှနေတငယ်ချင်းအင်းကြီးလည်းမရှက်အင်းကြီးပေါ့တယ်အရန်လာနေတငယ်ချင်းစတိုင်လုတ်လာတာလားလို့စတိုင်လုတ်လာတာလားလို့အဲ့အဲ့လိုတွေ့လားရုပ်ထွက်ကကောင်းတယ်ရုပ်ထွက်ကောင်းနေတငယ်ချင်းအရန်လာနေတငယ်ချင်းအဲမူရင်းကောင်းမိတ်တူကောင်းနေတငယ်ချင်းလှကြိုက်ဆုံးကဘယ်သူလဲတဲ့အားလုံးကကြိုက်ကြပါမင်းသမီးတွေဆိုတော့အဲ့ဒါအကြိုက်ကြီးရောမပါဘူးပါပါဒီမှာတော့ဆုံးပြတ်တတ်ပါဗျာအမှန်တိုင်းပြောမယ်ဆိုရင်တော့ဟုတ်ကဲ့ဟုတ်ကဲ့အမှန်တိုင်းပြောရှင်းရတဲ့တော်လေးဆုံးပြတ်တဲ့နေရာဝင်တာဒါပွဲရှိလို့တော့ပြင်းပြင်းပြင်းမနေ့မနေ့ကဆိုရဲကြီးက live stream လွင်တယ်လေငါ့ကိုမပန်ရတဲ့စုပန်သွားကပ်ပလီလားတဲ့ဩငါ့ကိုကလမနဲ့တူတယ်လို့ပြောရင်တော်ပါသေးတယ်ဟဲ့ကပ်ပလီဆိုတော့တော်တော်မဲသွားပြီတော်တော်မဲသွားပြီကွယ်အေးအာငါပြောလေခဲငါ့ကိုကပ်ပလီတော့မပြောပါနဲ့အရန်တော့မဲသွားပြီလေကပ်ပလီဆိုတော့မဲတူးနေတာလို့ဒီရောက်မှဆုံးတာဒီရောက်မှဆုံးတာဆိုတော့ဆုံးတာတော့ကြာပြီအဲ့မဆုံးပါဘူး DNC ကိုကျေးဇူးတင်တယ်ဘာဖြစ်ဆိုတော့တငယ်ချင်းတွေဆွဆွပေးလို့လေအာကျေးဇူးတင်တယ်လို့ဟဲ့ဒီလိုနော်တက်ကြီးရောက်နေနော်အေးဒါလာလို့ယူတယ်လို့ပြောပါတော့နော်အော်လွဲ့နေလွဲ့နေလွဲ့နေမမကခီးရအများကြီးသွားခဲ့ခီးခုနခုနဘိုးကြီးကပြောနေအောက်မှာ3ယောက်တွေ့လဲတွေ့ရအင်တာဗျူးမဲ့3ယောက်ဘူးမဲ့ဆိုတော့သူကပြောတယ်အမားလေတမလို့မလေးရှားမှာတချင်းသွားဆိုတာတမလို့၃ယောက်လေးရတယ်တတိယရတာလေဟုတ်တယ်ပြီလားမပတ်မရပါဘောပတ်မရတာမဟုတ်ဘူးမဟုတ်ဘူးမင်းတို့ကမာဆုံးပဲအနုပညာအလုံးနဲ့ပမာဆုံးသွားရဲ့ခရီးပေါ့နော်အဲ့လိုဆိုတော့ကျဥ့ရဲ့တရေအရင်ကြောက်တော့တယောက်တည်းမအိရဘူးတို့တယောက်တည်းနှစ်မောင်ကြီးထွားတာပေါ့နော်အဲ့ဟာလေတယောက်ချင်းစီတော့ခင်ဗျာအိမ်အဖို့မပါဘူးလို့ပြောတယ်ဘာလို့လဲကျဥ့ရဲ့မိန်းနဲ့တူလေးတာအဲ့မာလေးမြန်ဝင်ပါတယ်ဇလန်းဒီစာနော်ရေချောက်တာဟုတ်လေတူဘာလဲဟာနင်တို့နှစ်ယောက်ကဘာဆိုလဲလေလမကြီးလေလမကြီးရောလေဘာလဲအမိုက်ဘုန်းနဲ့ထည့်လိုက်အမိုက်ဘုန်းနဲ့ထည့်လိုက်အာတို့မသိလိုက်ရတန်းတိကဲကြီးကိုအမိုက်ဘုန်းနဲ့ထည့်လိုက်အဲ့ဒါဘိုးကြီးမာဘာလဲမသိဘူးလေမြန်ဝင်မှဖြစ်တယ်ဩဟို white gate ကို white gate ကိုဘောပဲအပြအဲဘာခရိုင်းနဲ့ပြလိုက်အဲမမီးရမမီးဩအဲ့လိုခရိုင်းနဲ့မဖြစ်ရဘူးမီးရသူအပြနဲ့ရေးထားတယ်လို့ပဲရေးထားအပေါ်ဆိုင်မှာမဖက်တော့ငါလည်းချစ်ရဘုန်းနဲ့ဖြစ်လိုက်တယ်မာမနောက်နေနော်ငါလည်းမသိဘူးလေငါခုမှသိတာလေ white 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 cat ကိုခရမ်းရောင်နဲ့မဖြစ်ရဘူးဆိုတော့တို့မသိဘူးအောက်ဆုံးမှအလုပ်လေးရထားတယ်အော်ဟဲ့အခင်းရောင်နဲ့အားရပါခင်ဗျာအော်ညာရင်တော့အဲ့တော့ခေရကနော်ပျော်စရာကြီးပါတခြားဟိုလည်းပါတယ်နော်ပျော်စရာကြီးပါနောက်ဆုံးလေမြန်ခွင်းမှားသွားတာဘာလို့မသိတော့လေနောက်ကြတာလေနောက်ကြတာအသေးအတန်ကြီးရမပါနေပါဘာလို့မမီလဲသူကနောက်ကြောင်းနဲ့ဝေးနေဝါရဖြစ်နေသူက passport ဘာဖြစ်လို့လဲဗီဇာဗီဇာသူကဗီဇာကြောင့်လည်းနောက်ကြလို့နောက်မှရောက်သွားသူတို့နှစ်ယောက်ကရင်သွားဟုတ်လားအော်ဟုတ်တယ်မတူဘူးလေသူနှစ်ယောက်ကရင်သွားသူကနောက်မှလိုက်လာလေဗီဇာမရလေလို့နောက်တည့်ရမှာလားမသိဘူးနည်းနည်းလိုက်ရတာလေနည်းနည်းလို့ရှိရတိတော်မမှတ်ပြီတော့နည်းနည်းဟောသုံးမျိုးမှာသူတစ်မျိုးမပါဘူးနမျိုးနမျိုးဟုတ်ပြီတကယ်ကြီးဟာနင်ဟာပေါ်တတိယအေးဟုတ်ပြီဟုတ်ပြီဆက်ဆက်ရအောင်ဟမ်အရရမပန်တော့အတတိမလုံးနေများနေရတယ်အေးမမမပန်တော့ရရကိစ္စမရှိဘူးတယောက်တည်းသွားဆိုလဲသွားတာပဲအာဟိုပါလဲဘာခေါ်လဲပါလဲဘာဖြစ်ဖြစ်သွားတာပဲသွားကိုသွားရမယ်ဆိုသွားတာပဲမကြောက်ဘူးမပန်တော့အဲ့လိုမျိုးနယ်လည်းတယောက်သွားอืมဟုတ်ပါတယ်ကျောက်တော့မမီတော့ချက်ပြန်တော့တည့်ရအဲ့လိုချက်ပြန်ချက်ပြန်တော့မလေးရဲ့ဒီအရင်ကြောက်ကြောက်တော့တယောက်လည်းမအေးဘူးโอเคတယောက်လည်းမအေးဘူးကြောက်တယ်အခုကမကြောက်တယ်အခုကအခုကတယောက်လည်းမအေးအခုလည်းတယောက်လည်းမအေးရယ်ဝေးအမမကြောက်တယ်အမတယောက်လည်းပဲအေးတယ်အမအဲ့မမတခြားသူပြရှင်လည်းလူခင်းယူတနာနဲ့သွားဘူးပဲတယောက်တခန်းစီရတော့မသူကမနေရောတယောက်ကမနေဘူးဆိုတက်အောင်တယောက်တခန်းစီပဲနေမယ်ဟုတ်ပါမှာရေရောရာဘုရားအဲ့ငါအိမ်အဲ့လိုဟိုတယ်မှာတရေကိုက်ကတော့ဟိုတယ်လို့ပါတော့အဲ့လိုကြည့်ပြီးတော့ సై ကိုတွေဖြစ်ပြီးတော့မှတယောက်တည်းမအိမ်6တောင်မချောက်တူနင်းကလကားနေကြောက်အဲ့ကြောက်နေရလေအိမ်သာတို့အဲ့လိုမျိုးပါလို့ဆိုတယောက်တည်းမသွားရတာအဲ့အိမ်ကလေးရမအဲ့ဒါမဟုတ်မပန်တော့ရှင်းရှင်းပဲကို6လို့6နေမှန်းတော့သိမှာမဟုတ်တရေက6နေရတော့မှသိမှာလို့6လို့6မှန်းတော့မသိဘူးဘာဖြစ်ဆိုအဲ့တီဗီလင်ကသွားအောင်ကအဲ့ဟောလေအဲ့နှစ်ကကြားလိုက်အဲ့ဟိုတယ်နှစ်တရာကျော်မင်းလုံးမင်းနဲ့ထက်တယ်ရအခုနအဲ့ဟိုတယ်မှာပြောပါလေနေရောက်တူတူနေမှာမနေဘူးလို့တယောက်တခန်းစီနေကြမယ်လို့တယောက်တခန်းစီရအောင်လို့အရေးတန်းနေနဲ့ကြာပဲကိုယ့်ကို၆နေရလားသူကသူရေးကြနေရလားမသိဘူး
အရင်တော့ဒါချဆုံးပြတာပါခုနောက်ပိုင်းကတော့ဟုတ်ကဲ့ဟုတ်ကဲ့တော့ကြာပါပြီဟုတ်လောက်တယ်ဆိုပါတယ်ဟုတ်ကဲ့အေးဟုတ်တယ်လေဒါမဲ့အေးဟုတ်တယ်အိမ်မပါဘူးလေအေးနော်သိပ်ပွဲမတက်ဖြစ်တာကြာရင်မသူ့ဘောမဲဘာသူ့ဘောလဲချက်ထိုးချချင်းမပါဘူးမနေရာလဲအဲ့လိုမပြောပါနဲ့ငါမသိတာပါဟုတ်ကဲ့ငါတခုတူအားရှင်းပြအားလုံးကကြီးပါဒီကသူကအေးအားလုံးပြီးသွားမှာလေပြောလိုက်ကြလေဟဲ့အသူ့လေနင်တို့အရင်မပြောနဲ့ငါချွေးနေပြလိုက်မိုက်တရားလဲကင်ထားရသေးတယ်အားလုံးသူများကြီးလို့ပြီးသွားသူကအဲ့ရှင်ပြ။ဘယ်နှခါလာတဲ့သူရဲ့ဟိုစကားရလိုမျိုးလေး။အဲ့ဒါလေအဲ့တိုင်းပဲ။အမေအဲ့ဒါ။ညမမေဦးဆိုတဲ့သဘောလား။ညမမေဦးဆိုတဲ့သဘောလား။ဟုတ်တကယ်ပဲတခါလေးကြာရင်ဟုတ်တယ်တကယ်ပြောတာ။တတဆိုလဲကွာတခါကြာသူပြောတဲ့စကားလေးကိုကတော့ငါနဲ့တန်းနဲ့အဲ့ပြောရကြည့်လိုက်ရတယ်လေ။အေးအဲ့သူပြောတာကိုလေးငါအတိအပြည့်စဉ်းစားရတယ်။ तू ဘာပြောရတာလဲမသိဘူးပေါ့နော်။အဲ့ तू ပြောလိုက်တာမဲငါထက်လေတယ်လို့။ညင်တို့သားကငါထက်လေတယ်။အဲ့လိုကိုရိုးရင်တော့ရိုက်တဲ့ချိန်တော့လေအဲ့လိုပြီးရိုက်လဲလေဘူးလိုက်တွေသွားကြတော့လေအဲ့တူတွေကလေမတွေ့တာကြတယ်ဆိုပေမဲ့လေတင်တွေ့တဲ့ချိန်မှာတကယ်ကိုညီမရေညီမရေအဲတကယ်တော့မတွေ့ဖြစ်ဘူးเนาะဟုတ်တယ်ဘယ်အချိန်တွေ့တွေဒီလူကဟီကူကူလေအဲဒီမှာဆိုတော့ဘုမအသက်ချတာဆိုတော့ဒီလိုချိန်ရေးအဲအဲအဲဆီဘယ်တော့ပြောတတ်တယ်ဟုတ်ကဲ့သူတရေကကြောက်တာဟုတ်ကဲ့တနေ့ဟိုင်မကြောက်တနေ့ဟိုင်မကြောက်ဘူးမကြောက်တကယ်ပြောတာသူလည်းမကြောက်ဘူးမကြောက်ဘူးသူတရေကကြောက်တာတကယ်ပဲကြောက်တာตัวมันเหี้ยอ่ะยายอ่ะจောက်ดาโหตัวมันตะตะเนี่ยตั้วมั้ยซะตั้วมั้ยตั้วมั้ยตั้วมั้ยโหตั้วมั้ยตั้วมั้ยตั้วมั้ยซะซี้อ่ะ3 4ข้อดิมะลีอ่ะเนทีเยซี้อ่ะอม่าจะอ่ะมันจะยังจောက်ดิงาเลยจောက်ดิยังจောက်ดิโหดาซี้อ่ะซี้อ่ะตัวตะเยอะไรเหมือนตะหยอกแท้นี่ส่วนนี้อ่ะจောက်อ่ะไรเหมือนจะไม่ซี้อ่ะจောက်ดิมาโหมันไล่โลละกูก็โลมจริงกูเนี่ยซี้อ่ะไอ้ลูกเนี่ยข้าวตังค์เอาลูกซี้อ่ะแล้วตัวลงเจอได้อ๋องเลยอม่าถ่ายนี้ป่ะถ่ายนี้เหรอกูออกมาอะลูกกูเลยแลมพี่มาไอ้ตัวอ่ะจ้ะพี่มาถ่ายอ่ะแล้วมาถ่ายตัวซะเนี่ยไม่สุดดีจ้ะติ๊กๆกูจะจะเป็นอะไรโหลဒီလိုလေးမော့လိုက်တော့ဒီလိုလေးမော့လိုက်တော့မော့လည်းကားပြောပါမဟုတ်ဒါကတော့ဒါကတော့မြည်ရဲ့ဒါမပန်တို့ဆိုလို့ရှိရင်လည်းဒါပွဲတစ်ပွဲတက်ရမယ်ဆိုရင်အာဘလိုပဲဖြစ်ဖြစ်ဒါပြင်းပြင်းစင်စင်လေးကတော့ဒါဒါမင်းသမီးတွေဖြစ်တဲ့အတွက်ဘယ်သူမှတော့ short မှာမဟုတ်ဘူးအဲ့လိုမျိုးလေးတွေပေါ့နော်အာ short လာနေ short လာတယ်အဲ့ဒါသူတော့ short လာတယ်တဲ့ကြီးလိုက်စဲဘလောက်လာနေလဲဆိုတာငါတငယ်ချင်းကကြည့်စဲ short လာတယ်ဒါမှလာနေတငယ်ချင်းအင်းကြီးလည်းမ short အင်းကြီးပေါ့တယ်အရန်လာနေတငယ်ချင်း style လို့လာလာလားလို့ style လို့လာလာလားလို့အဲ့အဲ့လိုတွေ့လားရုပ်ထွက်ကကောင်းရုပ်ထွက်ကောင်းနေတငယ်ချင်းအရန်လာနေတငယ်ချင်းအဲမူရင်းကောင်မိတ်တူကောင်းနေတငယ်ချင်းလှကြိုက်ဆုံးကဘယ်သူလဲတဲ့အားလုံးကကြိုက်ကြပါမင်းသမီးတွေဆိုတော့အရှင်အကြိုက်ကြီးရောမပါဘူးပါဒီမှာတော့ဆုံးပြတ်တက်တာပါအမှန်တိုင်းပြောမယ်ဆိုရင်တော့ဟုတ်တယ်ဟုတ်တယ်အမှန်တိုင်းပြောရမယ်ဆိုတော့လေဆုံးပြတ်တဲ့နေရာနေတာဒါပွဲရှိလို့တော့လူတွေပြင်းလာမနေ့ကဆိုရဲရလိုက်စင်းလွင်တယ်လေငါ့ကိုမပန်ရတဲ့စုပန်ထွားကပ်ပလီလားတဲ့။အော်ငါ့ကိုကလမနဲ့တူတယ်လို့ပြောရင်တော်ပါသေးတယ်ဟဲ့။ကပ်ပလီဆိုတော့တော်တော်မဲသွားပြီ။တော်တော်မဲသွားပြီကွယ်။အေးအာငါပြောလေခဲငါ့ကိုကပ်ပလီတော့မပြောပါနဲ့အရန်တော့မဲသွားပြီလေ။ကပ်ပလီဆိုတော့မဲတူးနေတာလို့မပန်ညိုတယ်လေသိရမလား။အဲ့တော့ကလမညိုစင်းလေ။နော်။ညိုစင်းလေ။ဘာကလမလားဆိုတော်ပြီလေတကယ်ချင်း။ကပ်ပလီဆိုတော့တော်တော်မဲသွားပြီတကယ်ချင်း။ငါအရင်ခင်ရခံစားသွားဟာငါရမ်းမင်းနေလားဖြူကိုမဖြူတာငငယ်လေးတွေကဘွေးတော့မဖြူပဲဖြူကိုမဖြူတာဘာပဲတော့အညိုသမားတွေလीနော်ဘလောက်ပါကောလိပ်ကျတော့တော့မမဖြူပါဘူးအကိုလေးပါချင်းချင်းပေါ့ဖြူစင်းထိုးလည်းမဖြူဟုတ်တယ်မလားဒီမှာလေးဟမ်ငါထိုးကြည့်သေးတယ်ဟိုဟိုတလောကတော်တော်ထိုးကြည့်သေးတယ်ဘလောက်ထိုးထိုးလည်းမဖြူထိုးကြည့်သေးတယ်အဲ့ဒီမှာ6ချိန်ခုနဲ့လည်းကြာသူများတွေကရမ်းတည်တာကိုတို့တော့သိပြီးတော့မတည်တာဆိုလက်လျှော့လိုက်တီတောင်းနေလားဟိုလေညိုရဲဟိုတူရဲဆိုင်ကိုပြောရအောင်နော်အဲ့လိုပြောဒီမှာထိုးရဲဆိုင်ပြောအောင်ဟုတ်တော့လေတွတ်ဒီလိုမျိုးတွတ်အသားရေပေါ့နော်ဥမာအသားရေမပန်တို့ထိုးရဲဆိုလို့ရှိရင်လည်းတွတ်အသားရေညီသွားမယ်ကြည်သွားမယ်အဲ့လိုမျိုးဟိုဟိုမိုက်ကယ်ဂျက်ဆင်လို့တော့မဲရာကနေဖြူသွားတာမျိုးတော့မဖြစ်ဘူးအရင်ကဆုံးပါပဲညာမဖြစ်ဘူးဟေးဟိုတော့အဲ့မိုက်ကယ်ဂျက်ဆင်ကဘာဖြစ်လို့ဖြူလဲမိုက်ကယ်ဂျက်ဆင်ကငါတို့ကကတော့ကတော့မိုက်ကယ်ဂျက်ဆင်ကမိုက်ဆိုကြတာအသားရေဝင်းလာတယ်တော့အဲဝင်းလာတာပဲရှိမှာလေ